ာသားလေးဟာဝင်းမသွားတဲ့ယောဂဝင်းအင်မတန်ချုပ်တဲ့ယောဂဖြစ်တာပါ။တားလေးဟာနှစ်နှစ်ကျော်အရွယ်ကစပြီးတော့ဝင်းဝင်ကောင်းကောင်းမသွားနိုင်ပါဘူး။ဝင်းချုပ်လိုက်၄-၅ရက်လောက်နေမှသွားလိုက်။အဲ့လိုမျိုးဖြစ်လာခဲ့တော့ကျမ၃နှစ်သားအရွယ်မှာကလေးစိမ့်ရုံကိုသွားပြီးတော့စော်အိုတဲကိုဆေးသွင်းပြီးတော့ဓာတ်မှန်ရိုက်ပါတယ်။ဓာတ်မှန်ရိုက်တဲ့အခါမှာလဲယောဂအမျိုးလဲတက်လို့လည်းမရဘူး။ဘာယောဂရယ်ဆိုတာလေခွဲခွဲခြားခြားမသိပါဘူး။ဟိုအားလုံးကလည်းကောင်းတယ်လို့ပဲပြောပါတယ်။အဲ့ဒါနဲ့ကျမလည်းအော်သူဒီလိုပဲအစားအသောက်အနေထိုင်ကြောင်းပဲဝင်းချုပ်သလားဆိုပြီးကျမလည်းအိမ်မှာတယ်။အိမ်မှာအစားအသောက်ကလေးတွေကျွေးလိုက်အဲ့လိုနေပါတယ်။နေတဲ့အခါကျတော့ကိုယ်ဆောင်းလျှောက်လိုက်ဝင်းချုပ်လိုက်သွားလိုက်အဲ့မှာကျမဝင်းချုပ်ဘောင်လုံးတုံးပေးရပါတယ်။ဝင်းချုပ်ဘောင်လုံးလေးတွေ့တုံးပေးမှ तू ကသွားတယ်။ဒီကြားထဲမှာလည်းတခါတလေ तू ကသူသွားတဲ့အခါတော့လည်းရှိပါတယ်။ဒါပေမဲ့လို့ဟိုအချိန်ကတော့ကြာတာပေါ့တာမန်လူလိုမျိုးမဟုတ်တဲ့အခါအချိန်လေးရတော့ကြားစာကြားကြလိုက်အဲ့ဒါနဲ့နောက်တော့သူကဒီလိုဝင်းချုပ်ပြီဆိုလို့ရှိရင်အစာရောင်းကမထွက်တဲ့အခွဲ့အပြင်းအစာတစ်ကို तू ကမစားတော့ဘူးရှင့်မစားလိုက်တဲ့အခါကျတော့ကျမလေးစိတ်ဆင်းရဲတာအစာမစားတော့လူကပိန်ပိန်နေပြီးအလုံးဖြစ်ပြီဆိုရင်ကျမကသူ့ကိုခေါ်သွားသွေးတွေဖောက်ဆေးတွေစစ်စစ်စစ်လက်အခါတိုင်းလဲလေဘာယောဂမှမရှိဘူးဆိုတော့ကျမလေးအင်မတန်စိတ်ဆင်းရဲရပါတယ်။ဘာဖြစ်လို့လဲဆိုတော့ကျမယောဂရှိရဲဆိုတာကိုသိချင်တာ။ယောဂရှိမှတားလေးကဒီလိုဖြစ်နေတယ်ဒီယောဂကြောင့်ဒီလိုဖြစ်ပါတယ်ဆိုတာမျိုးကိုကျမလူချင်တာ။အဲ့တော့ကျမလေး၃နှစ်ကနေစပြီးစစ်စစ်လာလိုက်တာ။ကိုနှစ်အထိကိုတစ်နှစ်ကိုတစ်ချိန်အနည်းဆုံးစစ်ပါတယ်။တားလေးကနှာခေါင်းသွေးရှံတတ်တဲ့အလေထားလည်းရှိပါတယ်။နှာခေါင်းသွေးရှံပြီဆိုရင်လည်းကျမသွေးဖောက်တယ်စီးစစ်တယ်ဝင်းစစ်တယ်တခါဝင်းချုပ်လာလို့အစာမစားတော့ဘူးဆိုလို့ရှိရင်လေကျမလေးကလေးကိုခေါ်ပြီးတော့သွေးဖောက်စစ်စစ်အဲ့လိုမျိုးကိုကျမလှုပ်လာတာတစ်နှစ်ကိုတစ်ချိန်အနည်းဆုံးလှုပ်ပါတယ်။သူနည်းနည်းကြာလာတဲ့အခါမျိုးတွေမှာဆိုရင်ကျမတစ်နှစ်ကိုနှစ်ချိန်လောက်လှုပ်ပါတယ်။လှုပ်တဲ့အခါတိုင်းမှာလဲရက်စက်ကကောင်းတာကြီးပဲထွက်လာပါတယ်။မကောင်းဘူးဆိုတာလဲတခုမှမရှိဘူး။ဘာယောဂမှလည်းမရှိဘူး။အဲ့ခါတိုင်းမှာကျမလေးစိတ်ဆင်းရဲရတာယောဂကလည်းရှာမရ။တန်းလေးကလည်းဟိုတာမန်လိုပုံမှန်လိုလည်းမသွားဆိုတော့ကျမမာလေးအင်မတန်ကိုစိတ်ဆင်းရဲရပါတယ်2016လပိုင်းမှာအခြေအနေကတော်တော်ဆိုးလာပြီဝင်းချူဘော်လုံးသုံးရင်သုံးဝင်းနှုတ်စေးကျွေးရင်ကျွေးအဲ့နှစ်ခုမလုတ်ဖဲနဲ့ကျမနှစ်ပတ်လောက်ထားကြည့်လိုက်လို့ရှင်နှစ်ပတ်လုံးကိုဝင်းမသွားဘူးရှင်အော်နှစ်ပတ်လုံးဝင်းမသွားတော့ဟာအခြေအနေကတော့မဟုတ်တော့ဘူးတော်တော်ဆိုးလာပြီဆိုပြီးတော့အဲ့မှာကျမစော်ဦးတဲ့ကိုဆေးသွင်းပြီးတော့ဓာတ်မှန်တစ်ခါပြန်ရိုက်ပါတယ်ပြန်ရိုက်တဲ့အခါမှာအဆိုင်နဲ့ဦးလန်းညောင်းကိုကျမရိုက်ပြီးတော့ပြတယ်ပြလိုက်တဲ့အခါမှာဆရာဝန်ကြီးကခွဲစိတ်ဆရာဝန်ကြီးစီကိုညွှန်ပါတယ်ခွဲစိတ်ဆရာဝန်ကြီးညွှန်တဲ့အခါမှာဆရာကြီးကခွဲစိတ်ကူတာရမယ်လို့ပြောလိုက်ပါတယ်စေးစာအုပ်မှာလည်းမှတ်ချက်ရေးပေးလိုက်ပါတယ်ခွဲစိတ်ကူတာရန်လိုပါသည်ဆိုပြီးတော့မှတ်ချက်ရေးပေးလိုက်တယ်သူကဘယ်လိုပြောလဲဆိုတော့ဝင်းကိုညှစ်တဲ့ဦးနန်ရန်ကကြွက်သားဦးနန်ရန်ကြွက်သားအလုံးမလုတ်တဲ့အတွက်ဒီဝင်းကိုသူကညှစ်ထုတ်မပေးနိုင်ဘူးညှစ်ထုတ်မပေးနိုင်တဲ့အတွက်သူကအစာဟောင်းတွေကိုမထုတ်နိုင်တော့အဲ့လိုမျိုးဖြစ်တယ်ဆိုပြီးတော့မှအဲ့ဆရာဝန်ကြီးနဲ့ကြားကမှကျမအဲ့လိုသိခဲ့တာသိတော့အဲ့ဒါဆိုရင်ဟုတ်ပြီဆိုပြီးကျမတို့မိသားစုခွဲစိတ်ကိုလည်းဆုံးဖြတ်ပြီးပါပြီခွဲစိတ်ကိုလည်းဆုံးဖြတ်ပြီးပြီဒီစိတ်ဆောက်အောင်နဲ့လည်းကျောင်းကိုလည်းကျမခွင့်နေယူပြီးပြီဆရာကြီးကခွဲစိတ်ရမယ်ဆိုတာလည်းဘယ်လိုပြောလဲဆိုတော့3လခွဲစိတ်ဖို့ကအချိန်3လကြာပါမယ်အဆင့်ကလည်း3ဆင့်ခွဲရပါမယ်ပထမဆုံးကသူ့ရဲ့အစာဟောင်းအိတ်ကိုလမ်းကြောင်းလွှဲရပါမယ်ဘိုက်ကိုဖောက်ပြီးတော့ဒါပထမတစ်ဆင့်အဲ့ရဖောက်ပြီးအသားကြတော့မှစအိုကနေပြီးတော့တစ်စစ်ဟိုဟာမလှုပ်ရှားတဲ့ဥတွေကိုဖြတ်ထုတ်မယ်ဖြတ်ထုတ်ပြီးတော့ဥကောင်းတာနဲ့ပြန်ဆက်မယ်ဆက်ပြီးလို့မှတခါအဲ့ဒါကိုတသက်တလအချိန်ပေးရမယ်အနာကျက်ဖို့အတွက်အဲ့ဟာကျက်သွားပြီးကောင်းပြီဆိုကမှတခါဖောက်ထုတ်ထားတဲ့အစာဟောင်းကိုပြန်ထက်မယ်ပြန်ထက်မယ်ဆိုအားလုံးရဲ့လှုပ်ဆောင်မှုကခွဲစိတ်မှုက3ချိန်လောက်ရပါမယ်နောက်ပြီးတော့ကြာမြင့်မဲ့အချိန်ကလည်းတာမန်အဖြစ်ပေါ့နော်ဟိုကောင်းကောင်းမွန်မွန်ရှော့ရှော့ရှူရူနဲ့ဆိုရင်တာမန်အဖြစ်က3လကြာပါမယ်အဲ့တော့ကျမတို့ခွဲစိတ်မယ်လို့လဲဆုံးဖြတ်ပြီးပြီခွဲလဲခွဲမယ်အကြောင်းကိုလဲခွင့်စာရေးတိုင်ပြီးပြီဒါပေမဲ့အဲ့အချိန်မှာကျမစဉ်းစားမိတာဟိုခွဲချင်တဲ့ဆန္ဒတော့မရှိဘူးပေါ့လေအဲ့ဒါနဲ့ကျမဒီဓာတ်စာကိုသွားသတိရပါတယ်သွားသတိရပြီးတော့ကျမရဲ့တငယ်ချင်းဝင်းမေကြီးစီကိုဖုန်းဆက်တယ်အကြံဉာဏ်ယူတယ်သူကလဲအားပေးတယ်ကိုရဲ့17လ2017မှာကျမဒီမှာဓာတ်စာဝယ်တယ်ဝယ်ပြီးတော့ကျမအဲ့နေမှာမတိုက်ဘူးဖြစ်ဘူးကိုရဲ့နေမှာဝယ်ပြီးမယ်လို့10ရက်နေမနဲ့9နာရီမှာတားလေးဖျားစင်မှာကတ်ထားတဲ့ဆေးလေးကိုယူတယ်ဖုံးဖုံးနေရဲ့မြစ်တာလေးတွေကိုစိတ်ထဲကမျောမှန်းပြီးခံယူပြီးတော့တားလေးကိုရင်စည်းတစ်လုံးပိုလန်နှလုံးနှစ်ချိန်နဲ့တပတ်စတိုက်ပါတယ်အဲ့နောက်မှာရင်စည်းနှလုံးပိုလန်လေးလုံး
那真特别啥代表嘞？哎呀，那边弄我这批面面面面多来着，临时塞龙，不然龙那塞我那真，这嘛李拉看在开吧嘞？俺路答应答应嘞，打那个塞龙啊龙那塞嘛，他啥个你多嘞？哎，家里嘛嘞，谁妈伊嘞对生活嘞，这嘛在开吧嘞？谁妈伊有谁买单你嘞别嘞？这嘛在在弄我嘞，工表别嘞？谁妈伊啊？弄来米嘞，地油啥嘞，青泥啊嘞，高煤，所以谁妈伊啊嘞，阿比来用个吧嘞？哎呀，那这嘛俺路上在地哦，地啥在在青泥里边，草啦家嘞，青嘛这嘛，他们便宜吧嘞？他们便宜的，是乌嘞，是对便宜的看嘛？他们啊，便宜比较多，青泥啊，都说便宜多吧嘞？大叔路线，大家大理啥样的？咱们嘛，快些也没说的，亲你吧。大家这啥啥东西了？抢了家嘛，将来多来帮忙。哎嘛，这嘛哩，我没快些也无说了。三位嘛一样，快些是也没落了户。啊，亲你啊嘞，现在的咱们嘞，龙王没做了户了，表话嘞。哎，亲嘛，这嘛个嘞，咱们现在的嘛嘞，这嘛个嘞，大理也将来木，不如偏来找这嘛地址呢？看嘛，这嘛。地单嘛，我这台呢台上了，哎妈喂，这青龙台上了哇！哎妈嘛，抽的抽的，我这嘛我拍背完，拍背来看嘛，前面表来多位是哇，表完，哎妈嘞，这嘛我嘞，哎呀，稳当哇嘞，大理个，这是山里的青，这哪里嘛，东边木拉哇嘞，大理啊，那看我对出的，真是的卡家罗，哎你的青嘛，亚的有路不的撇水，一的撇水，那看我对的开来。哎，你那嘞，那空堆里家嘞，啊，种来也开来就家说，以前我家户搞嘛嘞，哎，这吃种家嘛嘞，那这看，他啥个那么看来呢？啥当牛，都看那个呢，没得没啥当牛收入生意，哎妈嘞，多少个哎妈嘞，哎，那吃喜欢嘞，那比如他啥啥当的钱嘛，我出的，种家木嘞拉娃嘞，我有出多娃嘞，哎，东吃喜欢哩，那从这吃个家罗，上外皮我多来钱嘛，家生意当嘛都摊比我们生意嘛。那干那看呢嘛，来哎，比如嘛来拉呀娃嘞，都看啥样嘞？东边木啊，理解？怎么哎，东边木拉人拉人嘛？他啥哦？弄多多比怎么带多？他别买路，那些老马呗，都也东边木的呀，身边边呢刚多娃嘞。哎呦，大理啊，咱家妈妈里呢撇拉嘞，那文样嘞，帮忙多娃娃嘞。底下嘞嘛了，怎么干生乌鲁哈拉耶？大理耶，底下啥里耶哦？先不要面皮来的阿卡嘛，大理阿这么一讲了话嘞，他啥么啥东西喏，大理阿帮衬啊，东西是帮是吧嘞？他啥啥皮得拉嘛，大理帮衬啊，理是是吧嘞？阿龙呢，这批得拉了，这么今天拉开你嘛帮衬拉了，俺是得帮是多吧皮？啊，这么阿古那是啥呢嘞？弄完了，大理哦，东龙、朝龙、东京，这么帮忙带你吧嘞？